ရန်ကုန်တိုင်းတွန်နေမြို့မြို့မဇေယျနီဈေးရောက်နေကြတဲ့ဈေးတယ်တွေရှိကစီပင်သားရကခွန်မတရားတိုးမြစ်ကောက်ခံနေတာကြောင့်ဈေးတယ်တွေမှာအခက်တွေ့နေကြပါတယ်တရားဘူးတရားကျွန်တော်ပြောရမယ်တရားဘူးသူကတရားတက်တယ်မှာကျွန်တော်တို့200ကောက်တယ်200ကောက်အဲ့ဖြစ်ပိုင်းနှစ်ခုပေးတယ်300ကောက်တယ်150နှစ်ခုပေးတယ်400ကောက်200နှစ်ရက်ပေးတယ်4လပိုင်း100နှစ်အစကောက်တာဒီကျွန်တော်တို့ဈေးရတယ်400လည်းကောက်တယ်900လည်းကောက်တယ်ဟိုပစ္စည်းမျိုးသားကိုလိုက်ပြီးတော့အဘိလာတရားနေကနေစတင်ပြီးရင်ကသတ်မှတ်ထားတဲ့နှုံနာထက်နှစ်ဆတိုးပြီးခွန်တိုးကောက်ခံလာတာကြောင့်ဈေးတယ်တွေမှာအခက်တွေ့နေကြတာပါ။ဒါအပြင်ဈေးတယ်တွေဟာအစ်စ်နန်းခွဲခြားတဲ့သကလုံးသုံးလုံးနေနဲ့စီပင်သားရဝန်ထမ်းအချို့ရဲ့ပြောဆိုဆက်ဆံမှုတွေကိုခံကြရတယ်လို့လည်းဆိုပါတယ်။ပြောပြောရပြောပြောဒိုက်ပြောလို့ရတယ်ဒီမှာမျက်နှာမှာဘလောက်ပြည့်တယ်လဲ။တောင်လေးကမျက်နှာ100ကောက်တယ်တို့ပဲမပေးနိုင်ဘူးဒါအမှန်ပြောတာ။အဲ့တော့ဘောရဘောပြောရခရှိသေးတယ်အမလေးဟုတ်တယ်ပေးစားတယ်ပေးစားတယ်ပေးစားအမေသူတို့အားတဲ့အဖြစ်ရှိတယ်တဲ့ဒီကောက်ကောက်တာတဲ့တို့ကမြေပစ္စည်းကိုနာမည်စရောင်းတာတဲ့ဟုတ်တယ်ဟာဟုတ်တယ်ဟာတစ်ဆက်ထဲမှာလည်းအစားအသောက်ဆိုင်တွေနောက်မှာအမှိုက်ပုံတွေကသတ်မှတ်ထားတဲ့အပြင်နိုင်ငံတော်အကြီးအကဲတွေကဆွေးနွေးနှံပါမှုချောချရည်အတွက်ဈေးတယ်တွေကိုချပေးတဲ့ချင်းငွေတွေနဲ့ပတ်သက်လို့လည်းဈေးတယ်တွေကအခုလိုဆင်ပြပါဗျာ။ဒုက္ခရောက်တယ်သိလား။အမှိုက်ပုံအစားအသောက်အမှိုက်ပုံလားဒုက္ခရောက်တာ။ကျမရေးပါညာကျမရေးပါညာနောက်အမှိုက်ပုံတွေလည်းဒီကျမရေးအဲ့အမှိုက်ပုံတွေကဈေးတယ်နှစ်ဦးပြရှိတယ်။ဟုတ်ကဲ့ပါဗျာ။အခုပြရတာ။အမှိုက်ပုံရှိတော့ဈေးတယ်ဈေးမဆောက်ဘူး။ဈေးရောက်တယ်လို့ရောင်းရတာမဟုတ်ဘူး။နေ့တိုင်းသိလား။ဟုတ်ကဲ့။နောက်ပိုင်းကငါ့ဘာတွေလဲ။ဘာလုံးဝမရောင်းပါဘူး။ကျွန်တော်တို့စီမွေးလက်တက်တယ်အဲ့တော့ဆိုပန်းတယ်လေးတွေဆိုဟိုပန်းမင်းစံတို့ခရတို့ကလာတာဆိုင်ငယ်ကကယ်ရီကလည်း2300လောက်ပေါ့ဒါပေမဲ့တို့ကချီးပေးမယ်ထင်လို့300ဆိုလဲတိုးမဲ့တယ်လေဒီမှာပြင်မှာချီးရင် 6000 တိုးလေဒါပေမဲ့အခုမရဘူးတို့အဲချင်းချင်းမရှိဆိုရင်မပေးကျွန်တော်မတ်ပုံနဲ့မိတ်တူအင်တာစုတရားလက်မှာအကုန်လုံးပေးတယ်မရအဒီလိုပဲဈေးနီးမှာရှိတဲ့ဆိုင်ငယ်ကယ်ရီသမားတွေနဲ့ဈေးဝယ်လာတဲ့ဆိုင်ငယ်တွေစီကလည်းစီပင်သားရကဘင်းကိုဆိုပြီးခေါ်ကောက်ခံမှုတွေလည်းပြုလုပ်နေတာပါ200ကောက်တယ်ကွာ200တို့ကဒီမှာခေါက်ထွက်တာ400ပဲ200ပဲကျွန်တော်ဒီကြားရဟိုဘက်မျိုးအပြင်ထွက်လို့ရှိရင်200ပေးရတယ်ကျွန်တော်တို့မှာသွားကြတာအဒီဈေးရောက်ရင်လည်းတောက်တယ်ပေါ့ဟုတ်ပေးရတယ်ဒီကိစ္စနဲ့ပတ်သက်လို့ဈေးတယ်တွေနဲ့ဆိုင်ငယ်ကယ်ရီသမားတွေစုပေါင်းပြီးသမရဥသိန်းစင်ကြီးကိုစာတင်ပြီးတိုင်ကြားသွားဖို့စီစဉ်နေကြတယ်လို့လည်းသိရပါတယ်ခင်ဗျာသမရဥသိန်းစင်မြို့မှာနိုင်ငံတော်ပေါ့နော်အကြောင်းအရာနိုင်ငံတော်သမရကြီးက